အားလုံးမင်္ဂလာပါ Great Computer Training Center ကနေကြိုဆိုပါရစေဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ဒီ software တွေ install လုပ်တဲ့အခါမှာဒီ virus scan ကိုပိတ်တဲ့နေရာလေးပေါ့နော်အဲဆိုဒီ virus scan ကိုမပိတ်လို့ရှိရင် software တွေထည့်ရတာအဆင်မပြေဘူးသူက virus ဆိုပြီးတော့ guide လိုက်တယ်အားကြောင့်ကဒီ Windows 10မှာ auto ပါလာတယ်ဒီ Microsoft Security အဲ့ဒါလေးကိုဘာလုပ်မလဲဆိုတော့ပိတ်မယ်ပေါ့နော်ဆိုတော့စပိတ်မယ်ဆိုလို့ရှိရင်သူကဘယ်ကိုသွားပေးရမလဲဆိုတော့ကွန်ပျူတာရဲ့ setting တွေကိုသွားပေးရမယ်ကွန်ပျူတာ setting နဲ့သွားမယ်ဆိုတော့ဒီ button လေးရှိတယ်ဒီ step button လေးရှိတယ်အဲ့ step button လေးကို click ချမ်းနှိပ်ပြီးသွားပြီဆိုရင်ဒီမှာအလုံးလေး setting လုံးလေးရှိတယ်အဲဆိုသူကအဲ့ setting လုံးလေးကို click ချမ်းနှိပ် setting လုံးလေးနှိပ်လိုက်လို့ရှိရင်သူကဒီမှာ Windows setting ဆိုပြီးပေါ်လာတယ် Windows setting ပေါ်လာရင်အောက်ကိုဆင်းလိုက်တယ်ဘိန်းလေးနဲ့ဒီမြားလေးပေါ့နော်ဒါလေးနဲ့အပေါ်တက်အောက်ဆင်းလုပ်လို့ရတယ်ပြီးရင်သူကဒီမှာ update and security ဆိုတာရှိတယ်update and security ကိုနှိပ်ပြီးရင်သူကဒီမှာ Windows security ကိုနှိပ်မယ် click တစ်ချက်နှိပ်မယ်ပြီးရင်ဒါလေးပေါ်လာတယ် Windows security ပေါ်လာတယ်အခါကြလို့ရှိရင်သူက virus and threat protection ဆိုတာပေါ်လာတယ်အဲဆိုသူ့ကို click တစ်ချက်နှိပ်တစ်ချက်နေလိုက်ရင်သူရဲ့ဒီမှာဘာပေါ်လာမလဲဆိုတော့ Windows Security ပေါက်ကြပါမယ်ဒါဆိုဒီဟာလေးပေါ်လာမယ်ဒါဆိုဘိန်းလေးနဲ့ဖိတ်ပြီးတော့အောက်ကိုဆင်းဒီဘားလေးနဲ့အပေါ်တက်အောက်ဆင်းလုပ်လို့ရတယ်ပြီးရင်မှာ manage setting ဆိုတော့ manage setting ကို click တစ်ချက်နှိပ်ပြီးသွားပြီဆိုတော့ဒီအုပ်စုဒီရဲ့မှာဖွင့်ထားပြီးသားဆိုလို့ရှိရင်တော့သူက software တွေ install ထည့်လို့မရဘူးအဲကြောင့် software တွေ install ထည့်ဖို့တော့သူ့ကိုဘာလုပ်ပေးရမလဲဆိုတော့ပိတ်ပေးရမယ်အဲဆိုသူပိတ်လိုက်အဲဆိုကျန်တဲ့ဟာတွေလည်းဒီ crown ဘာညာလည်းပိတ်ထားတယ်။စတာပိတ်ထားတယ်ဆိုတော့တားလာပြန်ဖွင့်ခိုင်းတယ်။နော်ဒါဆိုလို့ရှိရင်တော့ကိုထည့်ချင်တဲ့ software တွေကိုဘာလုပ်လဲထည့်လို့ရတယ်။ software မထည့်ခင်မှာအမြဲတမ်းဒီ Windows Security လေးကိုဘာလုပ်ပေးရမလဲဆိုတော့ပိတ်ပေးရမယ်။နော်။အဲလိုလုံးကြည့်မရဘူး software install ထည့်လို့မရဘူးဆိုလို့ရှိရင်လည်းဒီ Facebook Great Computer Training Center ရဲ့ page မှာလာပြီးမေးလို့ရတယ်။ဒါမှမဟုတ် chat box ကလာပြီးမေးမယ်ဆိုလည်းမေးလို့ရပါတယ်အားလုံးပျော်ရွှင်ချမ်းမြေ့ကြပါစေ